the box of measles, okra, and eat stuff.အားလုံးပဲမင်္ဂလာပါ။ဒီပုတ်ဆောင်မီဆို YouTube Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့တော့မီဆိုကပန်းဆက်လန် online စာအုပ်ဆိုင်ကနေပြီးတော့စာအုပ်လေးကိုမှတ်ထားပါရစေ။အရန်ဖတ်ချင်နေတဲ့စာအုပ်လေးမှာလာဖြစ်လို့အာဘယ်လိုများရောက်လာမလဲပေါ့နော်။ပန်းဆက်လန်ကနေပထမဆုံးချိန်မှာလာဖြစ်တဲ့အတွက်ကြောင့်လည်းအဲမားရအဆင်ပြေရပါမလားဆိုပြီးတော့ဆိုရင်နေခဲ့တာ။ဆက်ဆက်ရရလွယ်ကူချုံးဝင့်အဆင်ပြေခဲ့တဲ့အတွက်ကြောင့်မလို့အရန်ကိုအဆင်ပြေတဲ့အကြောင်း review လေးလာပေးတာပါ။ဒီနေ့စာအုပ်လေးကရောက်လာပြီဆိုတော့စာအုပ်ကိုလည်းနည်းနည်းတခါတည်းဖွင့်ပေါက်ကြည့်ချင်တာပေါ့နော်အဲသူကပါဆယ်မောင်ကိုဟိုရေမစိုးအောင်လို့တခါတည်းပလတ်စတစ်နဲ့တခါတည်းဖုံးထားပြီးတာကိုတွေ့ရပါတယ်ဖောက်ရတာတော့တော်တော်ခက်တယ်ရှင်ဟိုဖောက်ရင်လည်းချွေးတွေပါပြန်လာပြီကော်ဖီတွေလည်းတောက်ပါဒါပါတော့ရှာခိုင်းတာလည်းခုလိပြန်မလာသေးလို့ပြီးမှပဲဒါပါလည်းရောက်ရှိလာတော့လေမလိုက်တဲ့စာအုပ်ကဆရာမြတန်တင်ရဲ့အမောင်ရွေးဝယ်ဆိုတဲ့စာအုပ်ရဲ့ဆရာမမဆန္ဒရဲ့နင်းစီဆိုတဲ့စာအုပ်ရဲ့ပေါ့အာဆရာမြတန်တင်ရဲ့အမောင်ရွေးဝယ်ဆိုတဲ့စာအုပ်ကို audiobook နားထောင်ရင်းနဲ့အရင်ကလိုချင်တဲ့စိတ်ဖြစ်လာလို့ဒါထပ်ပြီးတော့လည်းမစောင့်နိုင်တော့ဘူးပေါ့နော်ညထရာစာအုပ်ဆိုင်နေမှာလိုက်ရှာဝယ်တယ်၄ဆိုင်လောက်လိုက်မေးပြီးတဲ့နောက် long stop မရှိတော့ဘူးဆိုတာနဲ့ online မှာလိုက်ရှာတယ် online မှာလိုက်ရှာရင်လည်းပန်းဆက်လန်ရဲ့ website မှာဒါသူ stock ရှိတယ်ဆိုတာနဲ့အမြင်မှားလိုက်တာပါဒီစောင်းနောက်ကို၁၀ရက်နေရမှာလိုက်တာ၁၂ရက်နေမှာရောက်လာတယ်ပို့ခါကလည်း1000ရပါတော့เนาะသူကစောင်းတအုပ်ပို့ရဆိုလို့ရှိရင်ပို့ခါက1000အဲနောက်ထပ်တအုပ်ပေါင်းလိုက်မှာ900ထပ်တူသွားတယ်မီဆိုကတော့ကိုလိုချင်တဲ့စာအုပ်ကိုပဲရွေးချယ်ဝယ်ယူလိုက်တာပေါ့နော်။အဲသူ့ရဲ့ website မှာ application မှာဆိုလို့ရှိရင်လည်းစာအုပ်အမျိုးအစားတော်တော်ဆုံဆုံလေးလေးကိုတွေ့ရတယ်ပေါ့နော်။ဒါပြင်စာအုပ်အညွန်းတွေကိုဖတ်ရင်းနဲ့လည်းဝယ်လို့ရတယ်။အမျိုးအစားတူရာကိုဒီပိုင်းနဲ့ထဲကြည့်ရင်းနဲ့လည်းဝယ်လို့ရတယ်။ပန်းဆက်လန်ရဲ့ဝန်ဆောင်မှုတွေထဲမှာဘာကိုကြိုက်တာလဲဆိုသူကစာအုပ်ကိုအကြာကြီးတင်လို့ရအောင်လို့စာတော့အုပ်စီတိုင်းကိုပလတ်စတစ်မိုးကလေးနဲ့တေချာလေးဖုံးထားပေးတယ်တသက်ရက်လေးဖုံးထားပေးတယ်ဆမတ်ကတ်တွေလည်းစာတော့အုပ်စီတိုင်းမှာပါတယ်ဖတ်ချင်တဲ့စာအုပ်လေးကတော့လက်ထက်ကိုရောက်လာပါပြီဖတ်လိုက်ပါအောင်မယ်ဒီဗီဒီယိုလေးကိုပန်းဆက်လန်ကစပွန်ဆာပေးထားတာလုံးဝမဟုတ်ပါဘူးကိုမာရင်နဲ့အရန်ကိုအဆင်ပြေလွယ်ကူချုံးမွေးတဲ့အတွက်ကြောင့်မလို့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့စာဖတ်တဲ့သူတွေစာချစ်တဲ့သူတွေပေါ့နော်ပြပမှာရှိတဲ့စာချစ်သူတွေအနေနဲ့လည်းဒီပန်းဆက်လန်ကနေအလွယ်တကူမာယူလို့ရတယ်ဆိုတာကို review လုပ်ပေးတာပါကျေးဇူးတင်ပါတယ် The box of measles, okra, and eat stuff